လူလေးခဏဆောင်မယ်နော်အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဟာလက်ဖန်10ရက်နေ့အတွက်တနေ့တာဟောစမ်းအောင်ဟောကြားပေးပါမယ်ဒီနေ့ကျွန်တော်အကြောင်းဘယ်လိုပြောနေလဲမသိဘူးတော်တော်အိတ်ငိုက်တာမင်းလုံးမနေထောက်တာတရားတော့ကျွန်တော်အကြောင်းပြောနေပြီခင်ဗျဘယ်လိုလဲတော့မသိဘူးဒီထဲမှာကျွန်တော်အကြောင်းပြောနေလို့ရှိလားโอเคမဟုတ်ပါဘူးအမှန်တကယ်ကိုအိတ်ငိုက်တာပါတချို့လူတွေကပြောတယ်လေအရင်အိတ်ငိုက်တယ်ဆိုရင်တဲ့ကိုအကြောင်းတယောက်ကပြောနေလို့တဲ့အဲကြောင့်အိတ်ငိုက်တာဆိုလို့ဘယ်လိုပြောနေလဲလို့စလိုက်တာစလိုက်အောင်နော်ကျွန်တော်တနေ့တာဟောစမ်းမနေ့က10ရက်နေ့5လ2020အတွက်ပေါ့အားလုံးကျမ်းမှာချမ်းသာတယ်မလားအေးဆေးပဲမလားโอเคစွတ်ကျင်နဲ့ဟောတာပူလို့နော်ရာသီဥတုပူတယ်အဲအကုန်ဖွင့်ထားတော့မှအပူတောင်မခံနိုင်အဲ့တော့မနေ့ကကျွန်တော်ကြုံတွေ့လာမဲ့တနေ့တာတနင်္ဂနွေသားသမီးတွေဟာကိုယ်ပိုင်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေကခက်ခဲမှုတွေနဲ့ကြုံတွေ့နေရတတ်တယ်အလုပ်လုပ်တဲ့အခါမှာအဆင်မပြေမှုတွေဖြစ်ပေါ်တတ်တယ်မနေ့ကဒါကြောင့်မလို့ကိုယ်ပိုင်လုပ်ငန်းလှုပ်ဆောင်နေတဲ့လူတွေဟာအလုပ်လုပ်တဲ့အခါမှာသတိထားဆင်ခြင်ပြီးတော့လှုပ်ဆောင်တာပုံမှုပြီးတော့ကောင်းပါလိမ့်မယ်လုပ်ငန်းတစ်ခုအောင်မြင်ခံဒီမှာအခက်အခဲတစ်ခုတွေ့ရတာမျိုးဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့လုပ်ငန်းကိစ္စလဲပတ်မှုအားလျော့ပြီးတော့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်အဆင်မပြေဖြစ်မှုတွေမနေ့ကတွေ့ကြုံလာနိုင်တယ်ငွေကြေးကိစ္စနဲ့ပတ်သက်ပြီးလူတူတယောက်နဲ့ငင်းကုန်ဖြစ်ရတာလူတူတယောက်နဲ့ကျွန်တော်တို့စကားများရန်ဖြစ်ရတာမနေ့ကငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့တွေ့ကြုံလာနိုင်တယ်ကျမရဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်6တော့ထိကြိုက်တန်ရတာ6တော့ကြိုက်တာ6တော့တစ်ခုနဲ့ထိမိတာရှမိတာစသဖြင့်ဒီလိုကိစ္စတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံအောင်အချိန်ပိုင်းခြားတစ်ခုဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်အခြေရေးကိစ္စမှာကိုယ့်ရဲ့ချစ်သူမျက်နှာများတာဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့ချစ်သူကိုစိတ်မချရတာကိုချစ်သူတွေဟာကိုမကြိုက်တဲ့လောက်ရတစ်ခုခုကျူးလွန်တာမျိုးဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့အခြေရေးကိစ္စမှာအနှောက်အယှက်အသားစီအပိတ်ပင်တစ်ခုခုကြုံလာတာမျိုးတွေမနေ့ကတွေ့ကြုံလာနိုင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်အိမ်တော်ရေးကိစ္စမှာမမျှော်လင့်ထားဘဲနဲ့အိမ်မှာရှိနေတယ်ကျွန်တော်တို့ရေပိုက်ပြတ်တာเนาะရေကန်ရေပိုက်ရေအသွားလာနဲ့ပတ်သက်တဲ့ပစ္စည်းတွေအိမ်မှာပေါ့เนาะရေဆက်ပြတ်တာတို့ဒီလိုမျိုးကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒုက္ခပေးတတ်တယ်နောက်တစ်ခါကျွန်တော်တို့မမျှော်လင့်ထားပဲအိမ်နီးနားချင်းတွေပြဿနာကြားထဲမှာကိုဝင်ပါမိလိုမျိုးဒါမှမဟုတ်လို့ကိုဝေးဖြည့်ရှင်းပေးရတာမျိုးတွေမနေ့ကတွေ့ကြုံလာမယ်အချိန်ပိုင်းကြတစ်ခုဖြစ်တယ်ဒါကြောင့်မနေ့ကတနင်္ဂနွေသားသမီးတွေမနေ့ကပတ်ဝန်းကျင်ရဲ့ပြဿနာကူညီပြီးတော့ဖြည့်ရှင်းပေးရတာဒါမှမဟုတ်လို့ရှိရင်သူ့ဟာသူရန်ဖြစ်တာကိုယ့်စီရောက်လာတာမျိုးတွေပေါ့နော်သူများပြဿနာကိုပြဿနာဖြစ်သွားတတ်ပါတယ်မနေ့ကတနင်္ဂနွေသားသမီးတွေကအစိုးရဝန်ထမ်းရုံးဝန်ထမ်းတွေကကျွန်တော်တို့အလုပ်လုပ်တဲ့အခါမှာအလုသမားချင်းချင်းအစင်မပြေမှုတွေအလုသမားချင်းချင်းမနာလိုဝန်တိုမှုတွေတွေ့ကြုံရမယ့်အချိန်ပိုင်းခြားတစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့ညီတောင်ဒီထဲမှာဝင်ကြည့်နေတာပဲကိုရှိန်ရေကိုရှိန်မတွေ့ရကြပြီညီလေးရေလိန်ခေါ်ပေးပါတယ်ညီလေးရေဟုတ်ပါပြီညီလေးရေโอเคထက်နောက်မှပဲကိုကြီးဆက်ပြောတော့မယ်ပြီးမှကိုဖုန်းဆက်လိုက်တော့မယ်တက်တာကိုဘေးတင်ဟောနေလို့အလုသမားကိစ္စနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေကမနက်ဖြန်ကအလုသမားချင်းချင်းကျွန်တော်တို့မနာလိုဝန်တိုမှုတွေအလုသမားချင်းချင်းအငင်းပွားစရာတွေအလုသမားချင်းချင်းကျွန်တော်တို့မကြေနပ်မှုတွေတွေ့ကြုံလာမယ့်အချိန်ပိုင်းကြတစ်ခုလည်းဖြစ်ပါတယ်ဆက်လိုက်ပြီးတော့ကျွန်တော်တနင်္လာသားသမီးတွေရဲ့တနေ့တာကံကြမ္မာကိုဆက်သွားအောင်နော်အားလုံးပဲမင်္ဂလာပါနော်ဒီမှာတယောက်ချင်းစီကျွန်တော်လိုက်ပြီးတော့မနှုတ်ဆက်ပေးနိုင်တဲ့အတွက်ကြောင့်ဒီနေရာကနေတစ်ဆင့်မင်္ဂလာပါလို့နှုတ်ဆက်တော့ပါတယ်အားလုံးပေါင်းကြားရတယ်ဘေးတင်မေးဘယ်လိုဆက်တွေ့ရလဲကျွန်တော်ပြောပြပေးပါမယ်ဗျအခုကျွန်တော် live လေးလွှင့်နေတဲ့အတွက်ကြောင့်မလို့ကျွန်တော်ခွင့်ပြုပါနော် live လေးတစ်ချက်လွှင့်နေလို့ပါ
တနေ့လာသားသမီးတွေမနေ့ကကျွန်တော်တို့ကိုပိုင်လုပ်ငန်းလှုပ်ဆောင်နေတဲ့လူတွေလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအပြက်စီးတွေကြုံတွေ့ရတတ်ပါတယ်ကိုလှုပ်လှုပ်နေတဲ့စက်ပစ္စည်းပိုင်းနဲ့ပတ်သက်ပြီးတော့ပြက်စီးတာတွေတွေ့ကြုံလာမယ့်အချိန်ပိုင်းညတစ်ခုဖြစ်တယ်နောက်တစ်ခါကိုယ့်ရဲ့လက်အောက်ငယ်သားအလုပ်ထွက်သွားတာမျိုးเนาะလက်အောက်ငယ်သားကြောင့်ကျွန်တော်တို့ဘယ်လိုခေါ်မလဲကိုယ့်ရဲ့လုပ်ငန်းကိစ္စတစ်ခုခုအခက်အခဲကြုံတွေ့ရတာမျိုးတွေပြောချင်တာတော့မနေ့ကကိုယ့်ရဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးလက်အောက်ငယ်သားအကျိုးမပေးဘူးနောက်တစ်ချက်ကလုပ်ငန်းမှာပတ်သက်နေတဲ့ကျွန်တော်စက်ပစ္စည်းပိုင်းဆိုင်ရာလုပ်ငန်းနဲ့တွဲဆက်လှုပ်ဆောင်နေတဲ့ပစ္စည်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးပြက်စီးတာဒါမှမဟုတ်လို့ရှိရင်တစ်ခုခုပြတ်နာကြောင့်ကိုယ့်ရဲ့လုပ်ငန်းလက်ပတ်မှုအားလျော့သွားတာတွေ့ကြုံလာမယ့်အချိန်ပိုင်းကြတစ်ခုဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တွေ့ကြုံလာမယ့်ငွေကြေးကိစ္စကမနေ့ကတနေ့လာသားသမီးတွေငွေကုန်ကြေးကြများနေတတ်ပါတယ်အထူးသဖြင့်ပြောမယ်ဆိုလုပ်ငန်းကိစ္စကိုအခြေပြုပြီးတော့ငွေကြေးဆုံးရှုံးတာမျိုးလုပ်ငန်းကိစ္စကိုအခြေပြုပြီးတော့ကျွန်တော်တို့ငွေကြေးကုန်ဆုံးတာမျိုးတွေတွေ့ကြုံလာမယ့်အချိန်ပိုင်းကြတစ်ခုလည်းဖြစ်တယ်ကျမရဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟုတ်ကဲ့အားလုံးပဲ comment တွေတစ်ခုချင်းစီမဖတ်ပေးနိုင်တာခွင့်လွှတ်ပေးပါเนาะကျွန်တော်ဘေးတင်ဟောနေတဲ့အတွက်ကြောင့်မလို့မဖတ်ပေးနိုင်တာပါအားလုံးဒီနေ့ရနေစင်မင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်မင်္ဂလာတဲ့ညချမ်းလေးပါတနေ့လာသားသမီးတွေမနေ့ကကျမရဲ့ကိစ္စနဲ့ပတ်သက်ပြီးတော့ခါနာတာခါကြိုက်တာတွေဖြစ်ပေါ်လာနိုင်တယ်ပြီးသွားရင်ခေါင်းထုတ်ခေါင်းကိုက်ဖြစ်လာနိုင်ပါတယ်အဲ့ဒါလေးကိုသတိထားပေးပါအခြေကိစ္စမှာတော့တနေ့လာသားသမီးတွေအခြေကိစ္စအမတန်အားနေနေတဲ့အချိန်ပိုင်းချလို့ပြောရမှာဖြစ်ပါတယ်အခြေကိစ္စကြောင့်ကျွန်တော်တို့ပူလောင်ရတာအခြေကိစ္စကြောင့်ကိုယ့်ရဲ့နာမည်ဂုဏ်သတင်းကျဆင်းတာတွေတွေ့ကြုံလာမယ့်အချိန်ပိုင်းကြတစ်ခုဖြစ်တယ်ဒါကြောင့်မလို့မနေ့ကအခြေကိစ္စနဲ့ပတ်သက်ပြီးတော့မျက်နှာပြက်စရာတွေဒါမှမဟုတ်လို့ရှိရင်အဆွတ်ဆွဲပြောဆိုခံထိတာတွေမနေ့ကအခြေကိစ္စနဲ့ပတ်သက်ပြီးတော့တွေ့ကြုံလာရမယ်ကိုမလုပ်တဲ့လုပ်ကိုလုပ်တယ်လို့ဆွတ်ဆွဲတာမျိုးဒါမှမဟုတ်လို့ရှိရင်ကိုတစ်ပတ်သက်အထင်လွဲတာမျိုးတွေမနေ့ကတင်းလာသားသမီးတွေတွေ့ကြုံလာနိုင်ပါတယ်အိမ်တော်ရေးကိစ္စမှာတော့ကျွန်တော်တို့အိမ်မှုကိစ္စတော့၎င်းအလုပ်ကိစ္စမှာတော့ငွေကုန်ကြေးကျများနေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်တယ်နောက်တစ်ခါလူတူတယောက်စီကအကူအညီတောင်းထားတဲ့ကိစ္စကိုယ့်ရဲ့မိဘကိုယ့်ရဲ့ဆရာသမားကိုယ့်ရဲ့ဆွေမျိုးတွေကနေစဉ်အကူအညီတောင်းထားတဲ့ကိစ္စတွေအကူအညီထောက်ပံ့နေရရှိလာနိုင်တဲ့အချိန်ပိုင်းခြားတစ်ခုဖြစ်တယ်ငွေကုန်ကြေးကျတော့များတယ်ဒါပေမဲ့အကူအညီတောင်းထားတဲ့ကိစ္စတွေအစီအပြေချောမွမှုသူများကိုယ်ကိုကူညီဖို့အတွက်သူများစီကနေစဉ်အကြံဉာဏ်တောင်းထားတဲ့ကိစ္စတွေအစီအပြေဖို့အတွက်အလားအလာကောင်းတွေရရှိတယ်သို့တော့အိမ်တော်ရေးမှာတော့ကျွန်တော်တို့အနေငယ်ငွေကုန်ကြေးကျများနေတတ်ပါတယ်အစိုးရဝန်ထမ်းရုံးဝန်ထမ်းတနင်္လာသားသမီးတွေကတော့မနက်ဖြန်ကကျွန်တော်တို့အထက်လူကြီးနဲ့အစင်မပြေဖြစ်တာတွေတွေ့ကြုံလာနိုင်တယ်ကိုယ့်ရဲ့အထက်လူကြီးနဲ့ကိုယ်နဲ့သဘောထားချင်းမတိုက်ဆိုင်တာစကားများရန်ဖြစ်တာအထက်လူကြီးနဲ့ကိုယ်နဲ့ကြားထဲမှာတဟဆာသာတဲ့မှုနေပါတဲ့အချိန်ဒီပိုင်းခြားတစ်ခုကိုကျွန်တော်တွေ့ကြုံလာမယ့်အချိန်ပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တွေ့ကြုံလာမယ့်တနေ့တာကျွန်တော်တို့အင်္ဂါသားသမီးတွေရဲ့ကံကြမ္မာကိုဟောကြားပေးပါမယ်ဒီနေ့ကျွန်တော်ကြည့်ရတာအစင်မပြေတဲ့လူတွေများနေတယ်ပြီးသွားရင်ကျွန်တော်တနေ့တာဟောဆန်းလွှင့်ပြီးသွားရင်ရတရားလေးပေးမယ်လीเนาะရတရားလေးလုပ်ကြည့်လိုက်ပေါ့เนาะကျွန်တော်တနေ့တာဟောဆန်းဟောပြီးသွားရင်ဟောပြီးတဲ့အထိခဏဆောက်ပေးပါเนาะကျွန်တော်ရတရားတစ်ခုပေးပါမယ်เนาะအဲ့လိုအစင်မပြေတဲ့လူတွေအခုကျွန်တော် live ဖတ်နေတာတော်တော်များနေလို့เนาะကျွန်တော်လုပ်ပေးပါမယ်เนาะအခုလောဆယ်တော့တနေ့တာဟောဆန်းလေးကိုအရင်ဟောလိုက်ပါမယ်ဘာလဲဆိုတော့ဒီဟောဆန်းကိုဆောက်ပြီးတော့နားထောင်နေတဲ့လူတွေရှိတယ်ဆိုတော့ကျွန်တော်တို့ကိုလေးစားတမှုပြုတဲ့အနေနဲ့သူတို့ရဲ့အချိန်တွေအလကားတက်မကုံဆုံးစေချင်ပါဘူးဒါကြောင့်မလို့ကျွန်တော်တနေ့တာဟောဆန်းကိုကုံအောင်ကျွန်တော်ဟောပေးပြီးတော့မှာပဲကျွန်တော်စကားဆက်ပြောမယ်เนาะအင်္ဂါသားသမီးတွေမနေ့ကကျွန်တော်တို့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးကိုယ်ပိုင်လုပ်ငန်းလှုပ်ဆောင်တဲ့အခါမှာလုပ်ငန်းပြန်ဘက်အချင်းချင်းမနာလိုဝန်တိုမှုတွေတွေ့ရမယ်เนาะကိုယ်နဲ့လုပ်ငန်းတူတွေเนาะပြီးသွားတဲ့ခါကျရင်ကိုယ်လုပ်ငန်းကိုဒုက္ခတစ်ခုခုပေးဖို့အတွက်ကြံစီနေတဲ့လူတွေမနေ့ကတွေ့ကြုံလာမယ့်အချိန်ပိုင်းခြားတစ်ခုဖြစ်တယ်ဒါကြောင့်မလို့အင်္ဂါသားသမီးတွေမနေ့ကကိုယ်ပိုင်လုပ်ငန်းလှုပ်ဆောင်နေတဲ့လူတွေကစကားများတာရန်ဖြစ်တာတွေ့ကြုံလာမယ့်အချိန်ပိုင်းခြားတစ်ခုဖြစ်တယ်ကိုယ့်ရဲ့ဟိုမှာပေါ့စားတောက်ဆိုင်ချင်းချင်းမနာလို့ဖြစ်တာမျိုးတို့เนาะဒါမှမဟုတ်ရှင်အထယ်လေးချင်းချင်းရောင်းတာစီးပွားဘက်စီးပွားတူဒီလိုလူတွေနဲ့ကျွန်တော်တို့စကားများရန်ဖြစ်ရတာအစင်မပြေဖြစ်ရတာတွေ့ကြုံလာမယ့်အချိန်ပိုင်းခြားတစ်ခုဖြစ်တယ်ငွေကြေးကိစ္စနဲ့ပတ်သက်ပြီးမိသားစုစီကနေတဆင့်ငွေကြေးအထောက်ပံ့အကူအညီရတတ်တယ်ကိုယ့်ရဲ့မိဘတော်၎င်းကိုယ့်ရဲ့ညီကိုမောင်နှမတော်၎င်းကိုယ့်ရဲ့အတော်ဦးလေးစသဖြင့်ဒီလိုလူတူတယောက်စီကနေဆင့်ငွေကြေးအထောက်ပံ့ရရှိမဲ့အချိန်ပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ကျွန်တော်ကျမ်းမာရေးကိစ္စနဲ့ပတ်သက်လာရင်တော့အလုံးလုံးနေနဲ့ထိခိုက်ဒဏ်ရာရတတ်တယ်ဥပမာပေါ့ကျွန်တော်တို့ကိုအလုံးလုံးတဲ့အလုံးမှာဘယ်လိုပြောမလဲဆိုတော့အန်ဒီရရှိနိုင်တဲ့လုပ်ငန်းတွေမှာလှုပ်ဆောင်နေတဲ့လူတွေပုံမှုပြီးတော့ဂရုစိုက်တက်တာပေါ့နော်အလုံးလုံးနေနဲ့ထိခိုက်ဒဏ်ရာရတတ်တယ်ဒါကြောင့်မလို့ကျွန်တော်ဟိုအမြင့်တွေမှာတက်ပြီးတော့အလုံးလုံးနေရတဲ့လူတွေအန်ဒီရရှိနိုင်တဲ့နေရာကနေတစ်စအလုံးလုံးနေတဲ့လူတွေကတော့နည်းနည်းလေးကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဂရုစိုက်ပေးပါလို့ပြောချင်ပါတယ်အခြေကိစ္စနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ချစ်သူကကိုယ့်ကိုမူတာဝါတာ
ပြောတာကိုယ့်ဘောလိန်နာညာတာတွေတွေ့ကြုံလာမဲ့အချိန်ပိုင်းကြတစ်ခုဖြစ်တယ်မနေ့ကကိုချစ်သူကိုပြောမဲ့စကားကောင်းနေဖြစ်စေဆိုးနေဖြစ်စေအ ਨੇ ဆုံးလိန်ညာပြောဆိုတာ၄-၅ခုလောက်ပါပါတယ်ဒါကြောင့်မလို့ကျွန်တော်တို့မနေ့ကအင်္ဂါသားသမီးတွေကကိုယ့်ရဲ့ချစ်သူပြောတဲ့စကားကိုပြည့်ဘဝရာခိုင်နှုန်းပြည့်လက်မခံပါနဲ့ဖြစ်နေတဲ့ဖြစ်ရက်နဲ့သူတို့ရဲ့လောက်ရက်နဲ့တေးကြချိန်ဆပြီးတော့မှလှုပ်ဆောင်တာပုံပြီးတော့ကောင်းမွန်ပါလိမ့်မယ်သူတို့စကားတွေကိုပြည့်ဘဝယုံကြည်ဖို့အတွက်မတင့်တော်တဲ့အချိန်တွေပိုင်းခြားတစ်ခုဖြစ်ပါတယ်အိမ်တော်ရေးကိစ္စနဲ့ပတ်သက်လာရင်တော့ကျွန်တော်အင်္ဂါသားသမီးတွေမနေ့ကငွေကြေးလက်လာပါတွေပေါ်ကျွယ်နေတဲ့အချိန်တွေပိုင်းခြားတစ်ခုဖြစ်တယ်ဒါကြောင့်မို့အလုပ်ကိစ္စနဲ့ပတ်သက်ပြီးတော့စဉ်းစားတွေးခေါ်ထားတဲ့လုပ်ငန်းတွေထမြောက်အောင်မြင်မှုရှိမယ်မမျော်လင့်ထားပဲနဲ့ငွေကြေးလက်လာပါတွေပွင့်လင်းလာတဲ့အတွက်ကြောင့်မလို့ကျွန်တော်ချဲပေါက်တာထီပေါက်တာစသဖြင့်ပေါ့နော်ကိုယ့်ရဲ့ရင်းနှီးမြှုပ်နှံမှုမရှိပဲလူတူတယောက်ကနေတစ်ဆင့်ကိုယ့်လက်ဆောင်ပေးတာဒါမှမဟုတ်လို့ရှိရင်လည်းကန်ဆယ်မဲပေါက်တာဒီလိုကိစ္စတွေနဲ့ပတ်သက်ပြီးတော့အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုလည်းဖြစ်ပါတယ်အင်္ဂါသားသမီးတွေမနေ့ကကျွန်တော်အလုပ်လုပ်တဲ့အခါမှာဟိုဟာလောက်ရမလို့ဒီဟာလောက်ရမလို့အလုပ်ကိစ္စနဲ့ပတ်သက်ပြီးခြေတုံချတုံဖြစ်တတ်ပါတယ်ဒါကြောင့်မလို့မနေ့ကအင်္ဂါသားသမီးတွေကအလုပ်ကိစ္စနဲ့ပတ်သက်ပြီးတွေ့ဝေတတ်တယ်အလုပ်ကိစ္စနဲ့ပတ်သက်ပြီးခြေတုံချတုံဖြစ်တတ်တယ်အဲ့ဒါအစိုးရဝန်ထမ်းရုံးဝန်ထမ်းတွေကိုကိုစားပြုပြီးပြောခြင်းဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့ဗုဒ္ဓဟူးသားသမီးယာဟုသားသမီးတွေရဲ့တနေ့တာကံကြမ္မာလေးကိုဆက်လက်ပြီးတော့ဖတ်ကြားပေးပါမယ်โอเคမနေ့ကကျွန်တော်တို့ဗုဒ္ဓဟူးသားသမီးယာဟုသားသမီးတွေဟာလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအလုပ်တဲ့အကင်တဲ့နဲ့လှုပ်ဆောင်ရတတ်ပါတယ်လုပ်ငန်းအခွင့်အလမ်းကောင်းတွေရရှိလာမယ့်အချိန်ပိုင်းကြားတစ်ခုဖြစ်တဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးလူမျိုးကြားတွေအကျိုးပေးတာဆက်သူရှယ်ယာနဲ့ပတ်သက်ပြီးအကျိုးပေးနေတဲ့အချိန်ပိုင်းကြားတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်ပြီးအောင်မြင်မှုတွေကိုယ့်ရဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအဆင်ပြေမှုတွေရရှိလာမယ့်အချိန်ပိုင်းကြားတစ်ခုဖြစ်ပါတယ်မနေ့ကဗုဒ္ဓဟူးသားသမီးယာဟုသားသမီးတွေဟာလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့များစွာအထောက်အကူပြုမဲ့နေ့တစ်နေ့လည်းဖြစ်ပါတယ်ငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံထားတဲ့ငွေကြေးတွေအများဆုံးနေရရှိလာနိုင်လို့ကိုယ့်အနေနဲ့ရောင်းမထွက်တော့ဘူးလို့ထင်ထားတဲ့ပစ္စည်းတွေကိုယ့်အနေနဲ့ရောင်းမထွက်တော့ဘူးလို့ထင်ထားတဲ့ကုန်ပစ္စည်းတွေရောင်းထွက်သွားတဲ့အတွက်ကြောင့်မလို့ကိုငွေဝင်လာတာမျိုးတွေတွေ့ကြုံလာမယ့်အချိန်ပိုင်းကြားတစ်ခုဖြစ်ပါတယ်မနေ့ကဗုဒ္ဓဟူးသားသမီးယာဟုသားသမီးတွေဟာလုပ်ငန်းကိစ္စကိုအခြေပြုပြီးတော့ငွေဝင်လာနိုင်တဲ့အခြေအနေအပိုင်းခြားတည်ရှိနေခြင်းဖြစ်ပါတယ်ကျမ်းမာရေးကိစ္စနဲ့ပတ်သက်ပြီးတော့မနေ့ကကျွန်တော်တို့ဗုဒ္ဓဟူးသားသမီးယာဟုသားသမီးဟာကျမ်းမာရေးအနေငယ်ညံ့နေတတ်ပါတယ်ဥပမာလက်အပူလောင်တာမျိုးရေနွေးပူလောင်တာမျိုးဒါမှမဟုတ်အိတ်စောအပူလောင်တာမျိုးအပူနဲ့ပတ်သက်ပြီးတော့ကင်တွယ်တဲ့နေရာမှာနည်းနည်းလေးသတိထားပေးပါနောက်ဆုံး coffee ကွက်ကင်တာအစား coffee ကွက်အရန်ပူတဲ့ coffee ကွက်ကင်မိပြီးတော့လက်ပူလောင်တာမျိုးတွေဖြစ်တတ်တယ်ဒါကြောင့်အပူနဲ့ပတ်သက်တဲ့အပိုင်းတွေနည်းနည်းလေးသတိထားပေးပါဟင်းချက်တာတမင်းချက်တာစီပူလောင်တာစသဖြင့်ဒီလိုကိစ္စတွေနဲ့ပတ်သက်ပြီးတွေ့ကြုံလာနိုင်ပါတယ်အခြေကိစ္စနဲ့ပတ်သက်ပြီးတော့အေးဆေးတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တဲ့အခြေကိစ္စနဲ့ပတ်သက်ပြီးကံကောင်းခြင်းတွေရရှိမဲ့အချိန်ပိုင်းခြားတစ်ခုဖြစ်တဲ့ပျော်ရွှင်ခြင်းတွေရရှိလာမယ့်အချိန်ပိုင်းခြားတစ်ခုဖြစ်တယ်တကယ်လို့ကိုယ့်ရဲ့ချစ်ရေးကိစ္စမှာကိုချစ်သူနဲ့အဆင်မပြေဘူးစကားများနေတယ်ကိုချစ်သူနဲ့ကိုစိတ်ကောက်နေတယ်ဆိုလို့ရှိရင်ဂျားတွေကနေတစ်ဆင့်ကျွန်တော်တို့ကုညီပေးတဲ့လူတူတယောက်เนาะဒါမှမဟုတ်လို့ချင်းကိုယ့်ရဲ့ကိစ္စကိုဖြေရှင်းပေးတဲ့လူတူတယောက်ပေါ်လာတတ်ပါတယ်သူတို့ရဲ့ကုညီမှုသူတို့ရဲ့ဖြေရှင်းမှုတွေကကိုယ့်ရဲ့ချစ်ရေးကိုပြန်လည်ပြီးတော့အဆင်ပြေစေပါတယ်မနေ့ကဗုဒ္ဓဟူးသားသမီးယာဟုသားသမီးတွေကျွန်တော်တို့အိမ်တော်တွေအနေနဲ့အိမ်တော်ရေးကိစ္စကိုဖတ်ကြားပေးရမယ်ဆိုလို့ရှိရင်မိသားစုဝင်အချင်းချင်းကျွန်တော်တို့အနေငယ်စကားများရတာတယောက်နဲ့တယောက်စကားအခြေတင်များရတာပြောချင်တာတော့မနေ့ကအိမ်တွင်းရေးစုပူဖြစ်တတ်ပါတယ်เนาะသားသမီးရှိတဲ့လူတွေကိုယ့်ရဲ့သားသမီးကြောင့်စိတ်ဆင်းရဲရတာကိုယ့်သားသမီးတွေကကိုယ့်ရဲ့ပြောစကားကိုနားမထောင်မဲနဲ့ကျွန်တော်တခုခုပြုလုပ်တဲ့အတွက်ကြောင့်မလို့သားသမီးကြောင့်စိတ်ဆင်းရဲရတာမျိုးလည်းဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှိရင်အိမ်မှာနေနေတဲ့ညီကောင်မောင်နှမအချင်းချင်းတင့်မြတ်မှုအားနေတဲ့အတွက်ကြောင့်မလို့တယောက်နဲ့တယောက်စကားအခြေတင်များရတာတွေလည်းတွေ့ကြုံလာမယ့်အချိန်ပိုင်းခြားတစ်ခုလည်းဖြစ်ပါတယ်အစိုးရဝန်ထမ်းရုံးဝန်ထမ်းတွေကမနက်ဖြန်ကအဆုဆွဲပြောဆိုခံထိနိုင်ပါတယ်ဒါကြောင့်မလို့အလုပ်လုပ်တဲ့အခါမှာသတိဝိရိယကြီးစွာလုပ်ပါကိုယ့်ဘက်ကမလုပ်ဘဲနဲ့လုပ်တယ်လို့ဆွဆွဲတာမျိုးကိုမယူဘဲနဲ့ယူတယ်လို့ဆွဆွဲခံရတာမျိုးတွေအများနဲ့တယောက်ဖြစ်တတ်တယ်ဒါကြောင့်မလို့မနက်ဖြန်ကအစိုးရဝန်ထမ်းရုံးဝန်ထမ်းတွေအနေနဲ့သတိထားဆင်ခြင်ပြီးတော့နေထိုင်တာပုံမူပြီးတော့ကောင်းမွန်ပါလိမ့်မယ်မနက်ဖြန်ကတွေးကြုံလာမယ်ကျွန်တော်တို့ကြာတာပရိသားသမီးတွေရဲ့တနေ့တာကံကြမ္မာကိုဟောကြားပေးပါမယ်ဆိုင်ကန်းရောက်မဲ့လူတွေအိမ်ရောက်မဲ့လူတွေခဏလေးစောက်ပေးပါဒီတနေ့တာဟောစမ်းလေးဟောပြီးသွားလို့ရှိရင်ကျွန်တော်အနေနဲ့ကတော့ဘေးတင်စရာဖြစ်တဲ့အတွက်ကြောင့်လို့ရတရားလေးပဲပြောလို့ရပါမယ်ရတရားပိုင်းနဲ့ပတ်သက်ပြီးပြောကြပေးပါမယ်ခဏလေးစောက်ပေးပါဒီတနေ့တာဟောစမ်းကိုစောက်ပြီးနားထောင်နေတဲ့ထဲမှာဖုန်းပေရှိတဲ့လူတွေလည်းရှိတယ်ဖုန်းပေမရှိတဲ့လူတွေလည်းရှိတယ်
ဒါကြောင့်မလို့သူတို့ကိုချင်းစာတဲ့အနေနဲ့ကျွန်တော်မြန်မြန်ဆက်ဆန်လေးဟောပေးပါမယ်နော်ခဏလေးပါပြီးတော့မှကျွန်တော်တို့ဆက်သွားကြတာပေါ့ကြာတာပရိသားသမီးရောက်ပြီနော်လက်မှတ်ကကျွန်တော်တို့ကြာတာပရိသားသမီးတွေတွေ့ကြုံလာမယ်ဒီနေ့တာကိုပိုင်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့လုပ်ငန်းကိစ္စမှာစဉ်းစားတွေးခေါ်ရမယ်အပိုင်းကဏ္ဍကိုစတင်ပြီးတော့ရောက်ရှိမှာဖြစ်ပါတယ်ဒါကြောင့်မလို့မနေ့ကကျွန်တော်တို့ကြာတာပရိသားသမီးတွေကအလုပ်လုပ်တော့မယ်ဆိုလို့ရှိရင်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးခက်ခဲမှုပဲဖြစ်ဖြစ်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးမပြေလည်မှုပဲဖြစ်ဖြစ်မိမိရဲ့သဘောဆန္ဒတူးတဲ့နဲ့လှုပ်ဆောင်တာမျိုးမဟုတ်ဘဲနဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတိတက်နားလဲတဲ့လူတွေကိုယ့်ရဲ့ဆရာသမားတွေနဲ့တိုင်ပင်ပြီးတော့လှုပ်ဆောင်တာပုံမှုပြီးတော့အားကောင်းနေတဲ့အချိန်ကြီးပိုင်းခြားလို့ကျွန်တော်အနေနဲ့သုံးသပ်ပြီးတော့ဟောကြားပေးခြင်းနဲ့မထင်မှတ်ထားပဲနဲ့မနက်ဖြန်ကလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအစိုးရပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ဆက်နွယ်ပြီးတော့စကားပြောရတာမျိုးအစိုးရဌာနတွေနဲ့ကျွန်တော်တို့ပူးပေါင်းပြီးတော့လှုပ်ဆောင်ရတဲ့အလုပ်မျိုးတွေပေါ်ပေါက်လာတတ်ပါတယ်ငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကြာတာပရိသားသမီးတွေဟာငွေဝင်ကောင်းနေတဲ့အချိန်တွေပိုင်းခြားတစ်ခုဖြစ်တယ်ဒါကြောင့်မလို့ခါတိုင်းနေတဲ့စာလို့ရှိရင်ကိုယ့်ရဲ့ဝင်ငွေလက်လာပါတွေပေါ်ကျွနေတဲ့အချိန်ပိုင်းခြားတစ်ခုဖြစ်တယ်ဒါကြောင့်မလို့မနက်ဖြန်ကငွေကြေးလက်လာပါဟာကြာတာပရိသားသမီးတွေဟာအားကောင်းနေတဲ့အချိန်တွေပိုင်းခြားတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့အလုပ်လုပ်ပြီးတော့ပဲဖြစ်ဖြစ်ပတ်စံကောက်ရတာပဲဖြစ်ဘလို့ဖြစ်ကိုယ့်ထံကိုငွေကြေးလက်လာပါအားကောင်းနေတဲ့အချိန်တွေပိုင်းခြားတစ်ခုဖြစ်ပါတယ်ကျမရဲ့ကိစ္စနဲ့ပတ်သက်လာရင်တော့ကျွန်တော်ကြာတာပရိသားသမီးတွေနည်းနည်းအားနေပါတယ်အမြင့်ကနေပြုတ်ကြတာဒါမှမဟုတ်ခြေချော်လက်ချော်ရေချိုးနေနေရေချိုးကန်းထဲမှာချော်လဲတာလှေကားကနေပြီးတော့ကျွံကြတာဒီလိုကိစ္စအပေါ်ကနေပြုတ်ကြတဲ့ကိစ္စတွေနော်ခြေထောက်လွဲတာခြေထောက်ခောက်တာအစစ်လွဲတာအစစ်ခောက်တာတွေဖြစ်တတ်ပါတယ်တတိထားပေးပါအခြေကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကြာတာပရိသားသမီးတွေကကန်ဆိုးတဲ့နေ့တစ်နေ့လို့ပြောလို့ရပါတယ်ကိုပြောတဲ့စကားကိုကိုချစ်သူဘလို့မှနားထောင်မှာမဟုတ်သူလည်းသူ့ဟာသူလှုပ်ချင်တာလို့ကိုလည်းကိုယ့်ဟာကိုလှုပ်ချင်တာလို့ကိုဘက်ကကောင်းစေချင်လို့ပဲပြောပြောကိုဘက်ကစိုးစေချင်လို့ပဲပြောပြောဘလို့ပဲပြောပြောကိုချစ်သူရဲ့ကိုယ့်ရဲ့ပြောစကားကိုကိုချစ်သူနားဝင်မှုအမတန်အားနည်းနေတဲ့အချိန်ပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့အခြေကိစ္စမှာစိတ်မောလူမောဖြစ်တတ်ပါတယ်အိမ်တော်ရေးကိစ္စနဲ့ပတ်သက်ပြီးတော့လင်မယားချင်းချင်းဘာမှမဟုတ်ပဲဆွေမျိုးနဲ့ပတ်သက်ပြီးတော့သူ့ဆွေမျိုးကိုဆွေမျိုးသူ့မိသားစုကိုမိသားစုကိစ္စတွေနဲ့ပတ်သက်ပြီးတော့စကားအခြေတွေများနိုင်ပါတယ်ဒါကြောင့်မလို့မနက်ဖြန်ကအတက်နိုင်ဆုံးကိုယ့်ရဲ့အိမ်တွင်းရေးကိုပဲပြောပါကိုယ့်ရဲ့မိသားစုကိစ္စကိုယ့်ယောက်ျားနဲ့တိုင်ပင်တာမျိုးเนาะဒါမှမဟုတ်ကိုမိမနဲ့တိုင်ပင်တာမျိုးသူတို့ကိစ္စတွေအတက်နိုင်ဆုံးမပြောမိဖို့တော့ရေးကြည့်ပါတယ်ဟိုဘက်မိသားစုဒီဘက်မိသားစုတခုခုကြောင့်လင်များချင်းစကားများတာရန်ဖြစ်တာအငင်းခုန်ဖြစ်တာတွေတွေ့ကြုံလာမယ့်အချိန်ပိုင်းကြတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့ကိုယ့်ရဲ့ဆွေမျိုးမိတ်ဆွေတင်္ကာရကြောင့်အိမ်တော်ကြီးနဲ့ပတ်သက်ပြီးကိုယ့်ရဲ့အမျိုးသားနဲ့တော့လည်းအမျိုးသမီးနဲ့တော့လည်းကျွန်တော်စကားများတာဖြစ်ပေါ်တတ်တယ်အစိုးရဝန်ထမ်းရုံးဝန်ထမ်းတွေအနေနဲ့ကတော့မနက်ဖြန်ကကြာတာပရိသားသမီးတွေအလုပ်ပေါ်မှာစိတ်ပါဝင်စားမှုအားနည်းနေတယ်အလုပ်လုပ်ချင်စိတ်ပျောက်ဆုံးနေတယ်အဲ့တော့ကိုယ့်ရဲ့တခြားသောမိသားစုကိစ္စကြောင့်လည်းဖြစ်နိုင်လို့ကိုယ့်ရဲ့အခြေရေးကိစ္စကြောင့်လည်းဖြစ်နိုင်တယ်ငွေကြေးကိစ္စကြောင့်လည်းဖြစ်နိုင်တယ်အဲ့လိုအလုပ်ပေါ်ကိုစိတ်ပါဝင်စားမှုအားနည်းတဲ့ကြောင့်မလို့လုပ်ငန်းလုပ်တဲ့အခါမှာအမှားမှားယွင်းယွင်းတစ်ခုဖြစ်တတ်ပါတယ်ဒါကြောင့်မလို့မလုပ်လို့လည်းမရဘူးဖြစ်တဲ့အတွက်ကြောင့်မလို့အလုပ်လုပ်နေချိန်မှာတော့အလုပ်ကိုတိတိကျကျဂရုစိုက်သွားရလားဟာလို့လိုင်းကြွားလားအလွယ်လွယ်မှားကြောင့်ကိုယ့်ရဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအနှောက်အယှက်တစ်ခုခုကြုံတွေ့ရတတ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တောက်ကြသားသမီးတွေရဲ့တနေ့တာကံကြမ္မာလေးကိုဆက်သွားအောင်နော်တောက်ကြသားသမီးတွေမနေ့ကကိုပိုင်လုပ်ငန်းလှုပ်ဆောင်နေတဲ့လူတွေဟာလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအောင်မြင်မှုရရှိလို့ရောင်းပန်းဝယ်ပန်းတာနေတဲ့အချိန်ပိုင်းကြားတစ်ခုဖြစ်ပါတယ်။စားတောက်ဆိုင်တွေနော်တခြားတော့ကျွန်တော်တို့ကုန်ပစ္စည်းရောင်းဝယ်တဲ့ဆိုင်တွေဒါမှမဟုတ်လို့ရှိရင်ကျွန်တော်အလှပြင်ဆိုင်နော်ပြီးသွားတဲ့အခါကျရင်အတတ်ပညာအသိပညာနဲ့ပတ်သက်ပြီးလှုပ်ဆောင်တဲ့အလုပ်တွေအမှန်တည်းအကုန်လုံးအကျိုးပေးနေတဲ့အချိန်ဒီပိုင်းကြားတစ်ခုဖြစ်ပါတယ်။ကိုယ့်ရဲ့လုပ်ငန်းလှုပ်ဆောင်မှုဟာခါတိုင်းရက်နဲ့မတူပဲလုပ်ငန်းကျနေတာတွေဝင်ငွေကောင်းနေတာတွေတွေ့ကြုံလာမယ့်အချိန်ပိုင်းကြားတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့တောက်ကြသားသမီးတွေမနေ့ကကိုပိုင်လုပ်ငန်းလှုပ်ဆောင်တဲ့လူတွေအားကောင်းနေတယ်လို့ကျွန်တော်အနေနဲ့သုံးသပ်ပြီးဟောကြားပေးခြင်းနဲ့နောက်တစ်ခါငွေကြေးကိစ္စမှာတောက်ကြသားသမီးတွေကမိသားစုကြောင့်ငွေကုန်ကြေးကြဖြစ်တတ်တယ်။ကိုယ့်ရဲ့အိမ်မှာရှိနေတဲ့ကိုယ့်ရဲ့ဇနီးမယားကိုယ့်ရဲ့သားသမီးနော်ဒါမှမဟုတ်လို့ရှိရင်တခြားတော့ကိုယ့်ရဲ့မိသားစုဝင်ကိစ္စတွေကြောင့်ကိုယ့်ရဲ့ငွေကြေးဆုံးရှုံးမှုတွေပေါ်ပေါက်တတ်တယ်။ကျမရဲ့ကိစ္စမှာတော့တောက်ကြသားသမီးတွေဘိုင်းနာတာဘိုင်းအောက်တာဖြစ်ပေါ်တတ်တယ်။ one shot one ပြတ်နဲ့ပတ်သက်ပြီးဖြစ်ပေါ်တတ်တယ်။သတိထားပေးပါ။အခြေကိစ္စမှာတော့တောက်ကြသားသမီးတွေကချစ်သူရဲ့အထင်လွဲခြင်းခံရတတ်တယ်။ဒါမှမဟုတ်လို့ရှိရင်ချစ်သူရဲ့ညူဆူခြင်းခံရတတ်တယ်။ကိုယ့်ဘက်ကဘယ်လောက်ပဲအနေမှန်တယ်ပြောသူ့ဘက်ကကိုယ့်ကိုချစ်လို့ပဲမြူဆူတာပဲဖြစ်ဖြစ်ဥတူတာပဲဖြစ်ဖြစ်ဒီလိုကိစ္စတွေတောက်ကြသားသမီးတွေရင်ဆိုင်ရနိုင်ပါတယ်။ဒါကြောင့်အခြေကိစ္စနဲ့ပတ်သက်ပြီးတောက်ကြသားသမီးတွေမလိုအပ်ပဲဖြည့်ရှင်းပေးရတတ်ပါတယ်။
ချစ်တယ်ဆိုရင်ပေါ့နော်တကယ်လို့မချစ်ဘူးဆိုရင်တော့မရှင်းနဲ့ပေါ့ဗျာတိုက်ကြသားသမီးတွေမနေ့ကကျွန်တော်တို့အိမ်တော်ရေးကိစ္စနဲ့ပတ်သက်ပြီးတော့မိမိအိမ်ဘေးမှာရှိနေတဲ့လူတူတယောက်ကျွန်တော်တို့နေထိုင်မကောင်းဖြစ်တာကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့နော်အတက်ကြီးရွယ်ဟိုထဲကနေတစ်ဆင့်နာရေးပေါ်တာမျိုးဒါမှမဟုတ်လို့ရှိရင်ကျွန်တော်ကျမ်းမာရေးမကောင်းလို့ဆေးရုံတင်ရတာမျိုးဒီလိုမျိုးအနိဋ္ဌအာယုံတွေတွေ့ကြုံလာမယ့်အချိန်ပိုင်းရတစ်ခုဖြစ်တယ်အိမ်မှာနေရင်းနဲ့ကျွန်တော်လျှက်စစ်ဝါယာရှော့ဖြစ်တာဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့မီတီကျွန်းတာစသဖြင့်လျှက်စစ်ပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အနှဲငယ်ဒုက္ခပေးတတ်ပါတယ်အစိုးရဝန်ထမ်းရုံးဝန်ထမ်းတွေဟာမနေ့ကသူများကိုကူညီရင်းနဲ့ကိုယ်ပါပြဿနာဖြစ်တတ်ပါတယ်ဒါကြောင့်မလို့သူများကိုကူညီတဲ့အခါမှာတောက်ကြသားသမီးတွေကတတိထားပြီးကူညီပါကိုယ့်ရဲ့ပြဿနာကိုလည်းကိုချင်းချိန်ပြီးတော့ကူညီပါအကောင်းဆုံးပြောချင်တာကတော့မကူညီတာပုံမူပြီးတော့ကောင်းမွန်ပါလိမ့်မယ်ကိုကူညီလိုက်တဲ့ကိစ္စအနေနဲ့မလိုလားအပ်ပဲကိုပါအမှုပတ်လာတတ်ပါတယ်ဒါကြောင့်မလို့ကူညီတော့မယ်ဆိုဒီကိစ္စကကူညီတဲ့လားမကူညီတဲ့လားငါစီပြန်ပြီးအမှုပတ်တဲ့လားဒီကိစ္စလေးကိုနည်းနည်းလေးစဉ်းစားစေချင်တယ်ပြီးတော့မှပဲကူညီပါလာတဲ့လူတို့များကူညီတယ်တော့မလုပ်နဲ့ကိုပါမကောင်းတဲ့လူဖြစ်သွားလိမ့်မယ်သူများပြဿနာကိုပြဿနာဖြစ်လိမ့်မယ်ပဲကြီးလော်ကြားတဲ့စားညက်လိမ့်မယ်ကြော်ရဲနှကောင်ခတ်နေတဲ့ကြားထဲမှာမြေစာပင်ဖြစ်သွားလိမ့်မယ်ဒါကြောင့်မလို့ဂျားသုံးကြားမဟုတ်ဂျားအကုန်ရှောင်တင်တယ်โอเคကျွန်တော်မနေ့ကတွေ့ကြုံလာမယ်ကျွန်တော်စနေသားသမီးတွေရဲ့ကံကြမ္မာကိုဟောကြားပေးပါမယ်နော်စနေသားသမီးတွေမနေ့ကအလုပ်လုပ်တဲ့အခါမှာမိတ်ဆွေပေါင်းသင်းတွေရဲ့ကူညီထောက်ပံ့မှုရတဲ့နဲ့စနေသားသမီးတွေကိုယ်ပိုင်လုပ်ငန်းလှုပ်ဆောင်နေတဲ့လူတွေမနေ့ကမိတ်ဆွေပေါင်းသင်းတွေရဲ့ကူညီအထောက်ပံ့ကိုယ့်ရဲ့ဆွေမျိုးသားချင်းတွေရဲ့ကူညီထောက်ပံ့ရရှိနိုင်တဲ့အချိန်ပိုင်းတစ်ခုဖြစ်ပါတယ်ကိုယ့်ထံကနေတစ်ဆင့်အားကိုးရတဲ့ဝန်ထမ်းတွေကိုယ့်စီကိုပြန်လည်ရောက်ရှိလာတတ်ပါတယ်ကိုယ့်စီကနေလှုပ်ထွက်သွားတဲ့အားကိုးရတဲ့အားကိုးအားထားပြုရတဲ့ဝန်ထမ်းတွေကိုယ့်စီပြန်ရောက်လာတာမျိုးတွေဝန်ထမ်းကောင်းရရှိနိုင်တဲ့အချိန်ပိုင်းတစ်ခုဖြစ်ပါတယ်ဝန်ထမ်းရေးရနဲ့ပတ်သက်ပြီးတော့ကိုယ့်အတွက်အားကောင်းနေတဲ့အချိန်ဒီပိုင်းကြားတစ်ခုဖြစ်တဲ့အတွက်ကြောင့်တကယ်လို့ဝန်ထမ်းကြောင့်အခက်အခဲဖြစ်နေတဲ့စနေသားသမီးတွေကိုယ်ပိုင်လုပ်ငန်းလှုပ်ဆောင်တဲ့လူတွေမနေ့ကအားကောင်းမဲ့အချိန်ဒီပိုင်းကြားတစ်ခုဖြစ်ပါတယ်နောက်တစ်ခါလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးရောင်းပန်းဝယ်ပန်းနဲ့ပတ်သက်ပြီးဈေးဆိုင်ထားတဲ့ကိစ္စတွေရောင်းပြဖို့အတွက်အလားအလာကောင်းတွေအများကြီးရှိနိုင်တယ်ဈေးရောင်းဖို့အတွက်စေရန်ချဖို့အတွက်ငွေချေဖို့အတွက်ပြောထားတဲ့ကိစ္စတွေအောင်မြင်ထမြောက်မှုရရှိမဲ့အချိန်ပိုင်းကြားတစ်ခုဖြစ်ပါတယ်ငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့စနေသားသမီးတွေကမမျှော်လင့်ထားတဲ့ငွေကြေးအောင်မြင်မှုကိုယ့်ဘက်ကရမယ်လို့မထင်ထားတဲ့နော်ကိုယ့်ဘက်ကဘလို့မှငွေကြေးမရနိုင်ဘူးလို့ထင်ထားတဲ့အလုပ်တွေကနေတစ်ဆင့်ငွေကြေးဝင်လာတတ်ပါတယ်ဒါကြောင့်မလို့တနည်းအားဖြင့်ပြောမယ်ဆိုမထင်မှတ်ထားပဲနဲ့ငွေဝင်လာခြင်းရှိတယ်မထင်မှတ်ထားပဲတော့ငွေရခြင်းရှိပါတယ်ကျမရဲ့ကိစ္စနဲ့ပတ်သက်လာရင်တော့မနက်ဖြန်ကစိတ်ရှုပ်ထွေးစရာတွေစိတ်ညစ်စရာတွေတွေ့ကြုံလာမယ့်အချိန်ပိုင်းတစ်ခုဖြစ်တယ်ကြံတဲ့ကျမရဲ့ဘိုင်းမှာအကုန်အားကောင်းနေပြီးတော့ကျွန်တော်စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့စိတ်ပင်ပန်းတာဒါမှမဟုတ်လို့ရှိရင်စိတ်ပူတာစိတ်တက်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအားနည်းနေတဲ့အချိန်ပိုင်းတစ်ခုဖြစ်ပါတယ်ခန္ဓာကိုယ်ပိုင်းနဲ့ပတ်သက်လာရင်တော့ဘာမှထိခိုက်ဒဏ်ရာတို့တော့ဖျားတာနာတာတော့မရှိဘူးဒါပေမဲ့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအားနည်းနေတာတော့ပြီးတွေးကြုံအောင်မှာဖြစ်ပါတယ်အခြေကိစ္စနဲ့ပတ်သက်ပြီးတော့စနေသားသမီးတွေကမနေ့ကပြဿနာမဖြစ်တာအကောင်းဆုံးဖြစ်ပါလိမ့်မယ်စနေသားသမီးတွေအခြေအရမနေ့ကပြဿနာဖြစ်မယ်ဆိုရင်အခြေကိစ္စကွဲတာကွာတာတွေဖြစ်သွားနိုင်တယ်လမ်းခွဲတဲ့အဆင့်ထိရောက်သွားနိုင်တယ်ဒါကြောင့်မလို့အသက်နိုင်ဆုံးစနေသားသမီးတွေအခြေကိစ္စနဲ့ပတ်သက်ပြီးတော့ပြဿနာမဖန်တီးဖို့အတွက်လိုအပ်ပါတယ်အိမ်တော်ရေးကိစ္စမှာတော့ကိုယ့်ရဲ့မိတ်ဆွေပေါင်းတင်ဟောင်းတွေကိုယ့်ရဲ့ဆွေမျိုးသားချင်းဟောင်းတွေအဆက်အသွယ်ပြတ်နေတဲ့လူတွေနဲ့ပြန်လည်ပြီးအဆက်အသွယ်ရတာမျိုးတွေကိုယ့်အိမ်မှာပျောက်ရှနေတဲ့ကိုယ့်ရဲ့တန်ဖိုးကြီးပစ္စည်းစာရွက်စာတမ်းဒါမှမဟုတ်မှတ်ပုံတင် passportတကောင်စင်းစသဖြင့်ရှာလို့မရတဲ့ပစ္စည်းတွေပြန်လည်ပြီးတော့မှတ်မတင်မဲ့ပြန်လည်တွေ့တာမျိုးတွေတွေ့ကြုံလာမယ့်အချိန်ပိုင်းတစ်ခုဖြစ်တယ်ပြီးတော့ကိုယ့်ရဲ့ဆုံးရှုံးသွားတဲ့ငွေကြေးတွေပြန်လည်ပြီးတော့ရရှိလာနိုင်ပါတယ်ဆုံးရှုံးသွားတဲ့ငွေကြေးဆိုတာပတ်စံချီးထားတယ်ကိုယ်လာမပေးဘူးအဲ့လိုလူတွေကနေတစ်စက်မထင်မှတ်ထားမဲ့ငွေလာပေးတာမျိုးတွေတွေ့ကြုံလာမယ့်အချိန်ပိုင်းတစ်ခုလည်းဖြစ်ပါတယ်အစိုးရဝန်ထမ်းရုံးဝန်ထမ်းတွေကတော့မနေ့ကကျွန်တော်တို့စိတ်ရှုပ်စရာတွေနဲ့ကြုံတွေ့နေရတတ်တယ်အလောက်တာလုံနေတာစိတ်ရှုပ်စရာတွေကိုယ့်တက်လှုပ်လှုပ်ချင်းစိတ်မရှိရလောက်အောင်တော့ကိုဖြစ်ပေါ်တတ်ပါတာဒါကြောင့်မလို့အထက်လူကြီးတွေရဲ့ဖိအားပေးမှုလည်းခံရတတ်တယ်လက်အောက်ငယ်သားတွေရဲ့ကိုယ့်ဘော်ကိုမလေးမစားလုပ်ခြင်းကိုယ့်ဘော်မယုံမသိခြင်းပြောချင်တာတော့အပေါ်ဖိအောက်ကံပေါ့နော်အဲ့လိုအပိုင်းခြားနဲ့ပတ်သက်ပြီးတော့တွေ့ကြုံလာနိုင်တယ်ဒါကြောင့်မလို့အထက်လူကြီးနဲ့လက်အောက်ငယ်သားကြားထဲမှာစိတ်ရှုပ်ရတယ်စိတ်ညစ်တတ်တယ်ဒီလိုလေးဖြစ်ပေါ်တတ်တယ်နော်အဲ့တော့အခုပြီးသွားပြီဆိုရင်တော့ကျွန်တော်တတိတာဟောစမ်းတော့ဟောပြပါရင်နော်အဲ့တော့မနက်ဖြန်အတွက်ကံအထောက်ပံ့ရနိုင်ဖို့အတွက်ကျွန်တော်တို့ရတရားဘာလို့ရမလဲပေါ့နော်အဲ့
အဲ့ဒါကိုကျွန်တော်ဟောကြားပေးပါမယ်ကျွန်တော်အလုပ်လုပ်တဲ့အခါမှာခက်ခဲနေတဲ့အခါမှာကိုကန်ကောင်းဖို့အတွက်ကန်အထောက်ပံ့ရဖို့အတွက်ပြုလုပ်ရမယ့်ရတရားပိုင်းကိုကျွန်တော်စတင်ပြီးတော့ဟောကြားပေးပါမယ်မနေ့ကတနေ့လာသားသမီးတွေကကန်အထောက်ပံ့ရဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့အုံဒီတဲ့ကိုကျွန်တော်စားထည့်ပါပြီးနီးစက်ရညောင်ပင်တစ်ခုခုမှသွားလှုပ်ပေးပါအုံဒီတဲ့ကိုစားထည့်လိုက်ပါစားဆိုတာဗျအုံဒီစိမ့်ဝယ်လိုက်အုံဒီစိမ့်ဝယ်ပြီးတော့အုံကြီးကိုတွန်လိုက်ပေါ့နော်ဒါမှမဟုတ်လေကိုတောက်ချင်တဲ့တောက်လိုက်ပေါ့နော်အဲ့တော့အုံကြီးကိုတွန်လိုက်အဲ့ဒီအုံကြီးထွက်သွားတဲ့နေရာမှာကျွန်တော်စားထည့်ပြီးတော့ညောင်ပင်ရုပ်စုံနတ်မင်းကြီးကိုလှူဒန်းပေးပါကန်အထောက်ပံ့ရဖို့အတွက်ဟုတ်ပြီနော်လူမျိုးသားတွေအနေနဲ့လည်းနောက်ဆုံးမလှူဘူးဆိုရင်တော့မှအဲ့ဒီအုံဒီကိုစားတက်ပြီးတော့ညောင်ပင်ခြေရင်းမှာသွားပုံလိုက်ပေါ့နော်မြန်မာလူမျိုးမဟုတ်ဘဲနဲ့တခြားဘာသာကြားတွေခရစ်ယာန်တွေအစ္စလမ်တွေဘာသာမဲ့တွေပြုလုပ်ချင်တယ်ဆိုရင်ပြောတာပါအဲ့တော့ကိုယ်အနေနဲ့ညောင်မရုပ်စုံမင်းကြီးကိုတော့မကတ်နဲ့ပေါ့ဟုတ်ပြီလားအုံဒီတဲ့ကိုစားထည့်ပြီးညောင်မချေရင်မှတော့ပုံထားလိုက်ဒါလောက်ဆိုရပါတယ်နော်မနေ့ကတနေ့လာသားသမီးတွေကန်ကောင်းဖို့အတွက်မြတ်စွာဘုရားအုံဒီနဲ့ပြုလုပ်ထားတဲ့မုတ်ပေါ့နော်တခုခုပေါ့မြန်မာမုတ်တွေတော်တော်များအုံဒီပါပါတယ်နော်အဲ့တော့မြန်မာမုတ်တခုခုကိုမြတ်စွာဘုရားကိုလှူဒန်းပေးပါကျွန်တော်ကောက်ညင်းပေါင်းလဲအုံဒီပါတာပဲစီတမင်းလဲအုံဒီပါတာပဲမြန်မာမုတ်တွေတော်တော်များအုံဒီပါပါတယ်အဲ့တော့နှစ်သက်ရမုတ်ကျွန်တော်တို့ကတ်လို့ရတယ်ဒါပေမဲ့အပေါ်နဲ့အုံဒီလေးတော့ဖြူပေးရမယ်ဟုတ်ပြီနော်တကယ်လို့ဘာသာကြားတွေအနေနဲ့အဲ့လိုပြုလုပ်ချင်တယ်ဆိုလို့ရှိရင်မြတ်စွာဘုရားမလှူဘဲနဲ့ကိုယ့်ရဲ့ဆရာသမားမိဘတွေလှူမယ်ဆိုရင်လည်းလှူလို့ရတယ်နော်မနေ့ကကျွန်တော်တို့အင်္ဂါသားသမီးတွေကန်အထောက်ပံ့တစ်ခုခုရလာပြီအခက်အခဲတစ်ခုကြုံတွေ့လာရင်ကန်အထောက်ပံ့ရချင်တာပဲဖြစ်ဖြစ်ကိုယ်အနေနဲ့ကန်ကောင်းချင်တာပဲဖြစ်ဖြစ်ပြုလုပ်ချင်တယ်ဆိုရင်ကျွန်တော်တို့ကုန်းရွက်ပေါ်ကိုကုန်းရွက်ပေါ်ကိုထက်ညက်ခဲကိုးခဲတင်ပြီးတော့နော်နီးစက်ရကျွန်တော်တို့ရုပ်ကစိုးနဲ့မင်းတဘာစီမှာသွားလှူဒန်းလို့ရပါတယ်ကုန်းရွက်ပေါ်မှာထက်ညက်ခဲကိုးခဲတင်ပါတင်ပြီးသွားတဲ့ခါကျရင်နီးစက်ရတစ်ပင်ကြီးကြီးရှိရင်ရပြီနော်တစ်ပင်ကြီးကြီးဆိုတာခဏကျွန်တော်ပြောလို့ညောင်ပင်မမဟုတ်ဘူးနော်ဘယ်တစ်ပင်ကြီးကြီးပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးတွေသွားပြီးတော့သွားလှူဒန်းလို့ရတယ်တကယ်လို့ကျွန်တော်တို့ဘာသာကြားတွေလှုပ်ချင်တယ်ဆိုရင်တော့ဘာမှမကတ်နဲ့ပေါ့ဗျာကွန်ဒီဘောကိုတညက်ခဲတင်ပြီးတော့အဲ့တစ်ပင်ကြီးကြီးအောက်မှာတော့ပုံထားလိုက်ရပြီဘာသာကြားတွေကြောလို့မရဘူးဆိုတဲ့လူတွေတချို့ဒီလိုခေါခရစ်ယာန်တို့ဘာလို့ဆိုရင်ကြောလို့မရဘူးမှလားအဲ့ဒါဆိုကြောမနေနဲ့ကိုယ့်အကိုတစ်ပင်ကြီးကြီးခြေရင်းမှာခဏပြောတော့ကိုရက်ဘောကိုတညက်ခဲကျွန်တော်တို့တင်ပြီးတော့သွားလှူလိုက်လို့ရပြီနော်ဟုတ်ပြီနောက်တစ်ခါကျွန်တော်တို့ဗုဒ္ဓဟူသားသမီးတွေရဲ့ကန်ထောက်ပံ့ရချင်တယ်ဆိုလို့ရှိရင်မနေ့ကကိုယ့်ရဲ့အင်းကြီးအပေါက်ပြဲတက်ထဲကိုမရှိစင်းရဲသားကိုလှူပေးပါကိုယ့်ရဲ့အင်းကြီးအပေါက်ပြဲဆိုတာကျဲသီးပြုတ်နေတာရှိမယ်တချို့မီးစလေးတွေပေါက်နေတာရှိမယ်ကိုယ့်ရဲ့ဟောင်းကိုမိုးတော့တဲ့အင်းကြီးတစ်ထဲကိုကျွန်တော်တို့စင်းရဲသားကိုလှူဒန်းပေးတာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်တရက်ရောက်ကိုလှူဒန်းပေးလိုက်တာပုံမို့ပြီးတော့ကိုယ့်တက်ကန်အထောက်ပံ့ဖြစ်စေပါတယ်မနေ့ကတွေးကြုံလာမယ်ကျွန်တော်တို့ရဲ့ကြာတာပြေးတာသမီတွေအတွက်ကန်အထောက်ပံ့ရစေမဲ့ရတရားတော့တစ်တီကိုမျိုးဖျားလူပေးပါကျွန်တော်တစ်တီကိုမျိုးဖျားလူပေးပါနော်တစ်တီကိုမျိုးအဲ့တော့တကယ်လို့ဘာသာကြားတွေလှုပ်ချင်တယ်ဆိုရင်တော့တစ်တီကိုမျိုးမလှူနဲ့ပေါ့ဗျာကိုယ့်ရဲ့ဆရာသမားတွေကိုလှူလိုက်ပေါ့တစ်တီကိုမျိုးပြည့်မပြည့်လှူလို့ရပါတယ်ကျွန်တော်ကြားကောင်းတစ်တီကိုမျိုးလို့ပြောတာထိုင်းနိုင်ငံမှာဆိုရင်ရောတဲ့အပင်ထိုင်းနိုင်ငံကအပင်တွေဆိုရင်ရောရတယ်ဘယ်ပင်ပဲပြည့်ရပါတယ်နော်တစ်တီကိုမျိုးဖျားလူပါဖျားမလူချင်းကိုယ့်ဆရာသမားတွေကိုလှူပါတောက်ကြသားသမီးတွေကျွန်တော်ကန်အထောက်ပံ့တစ်ခုခုရရှိဖို့အတွက်မနက်ဖြန်ကကိုယ်အနေနဲ့ကန်ဆိုးလာတဲ့ရတရားချေခြင်းနဲ့ဒါမှမဟုတ်လို့ရှိရင်ကန်အထောက်ပံ့တစ်ခုခုရခြင်းနဲ့ဆိုလို့ရှိရင်မနက်ဖြန်ကဘိန်းမုတ်ကိုမြတ်စွာဘုရားလှူပေးပါဘိန်းမုတ်မြန်မာနိုင်ငံမှာတော့ဘိန်းမုတ်နိုင်ငံခြားမှာဆိုပီဇာနော်ပီဇာလှူလဲရတယ်ဘိန်းမုတ်လှူလဲရတယ်အဆင်ပြေတာလှူမယ်နော်နိုင်ငံခြားမှာဘိန်းမုတ်မရှိလို့ဆရာကြီးဘာလှူရမလဲဆိုပီဇာလှူဟုတ်ပြီနော်ဘိန်းမုတ်ရှိတဲ့လူတော့ဘိန်းမုတ်လှူအဲ့တော့မြတ်စွာဘုရားလှူရမလားဆိုပြီးတော့လူမျိုးကြားတွေအနေနဲ့မြတ်စွာဘုရားမလှူချင်တယ်ဆိုရင်ကိုယ့်ရဲ့ဆရာသမားမိဘတွေကိုလှူပေါ့နော်၅မျိုးရလာဆို၅မျိုးပဲဝယ်နိုင်တော့၅မျိုးပဲလှူပေါ့နော်၅မျိုးမဝယ်နိုင်ဘူး၉မျိုးဝယ်လို့ရတယ်ဆိုတော့၉မျိုးလှူပေါ့စနေရောက်သွားပြီနော်စနေသားသမီးတွေမနေ့ကကန်အထောက်ပံ့ကောင်းခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ကျမကြီးမကောင်းတဲ့လူတူတယောက်ကိုစေဝါလှူဒန်းပေးပါကျမကြီးမကောင်းတဲ့လူတူတယောက်ပေါ့အဲ့ဒါတော့လွယ်ပါတယ်စေးရုံစေးကန်းတွေမှာရှိပါတယ်နော်
ဒီချိန်စေးရုံစေးကန်သွားခတ်တယ်ဆိုလို့ရှိရင်ပတ်စံလှူလိုက်ပေါ့နော်ဒါစေးဖို့အတွက်ပတ်စံလှူလိုက်တာမျိုးတွေနော်စေးဝါအထောက်ပံ့လှူဒန်းပေးရပါမယ်စနေသားသမီးတွေနော်စေးဝါအထောက်ပံ့လှူဒန်းပေးရပါမယ်အဲ့တော့ okay ကျွန်တော်တို့မနက်ဖြန်ကတွေ့ကြုံလာမဲ့တနေ့တာကံကောင်းစေမဲ့အခရာလေးတွေကနန်းလေးတွေပြောပြပေးမယ်နော်ဟုတ်ဘေးဒီမေးဖို့မေးနည်းကိုကျွန်တော်ရှင်းပြပေးပါမယ်နော်မနေ့ကကျွန်တော်တို့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့အကြောင်းကိုပြောပါဆိုလို့ရှိရင်ကျွန်တော်တို့လိမ်မော်ရောင်ဒါမှမဟုတ်လိမ်မော်အနုရောင်လိမ်မော်ရောင်အကျိုးပေးပါတယ်တနင်္ဂနွေသားသမီးတွေလိမ်မော်ရောင်အကျိုးပေးပါတယ်ကွန်းရွက်ဘာဖြစ်လဲကွန်းရွက်တစ်ရွက်ကွန်းရွက်6ရွက်လေကွန်းရွက်6ရွက်ဖြစ်ရမှာနော်လိမ်မော်ရောင်ဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအတွက်အကြောင်းကတော့တနင်္လာသားသမီးတွေအတွက်မနေ့ကအကျိုးပေးတဲ့အကြောင်းကိုပြောပါဆိုလို့ရှိရင်ကျွန်တော်တို့အဝါရောင်ဖြစ်ပါတယ်အင်္ဂါသားသမီးတွေအတွက်မနေ့ကအကျိုးပေးတဲ့အကြောင်းကတော့မီးကိုရောင်ဖြစ်ပါတယ်ဘော်ဒူးသားသမီးတွေမနေ့ကအတွက်အကျိုးပေးတဲ့အကြောင်းကတော့ကျွန်တော်တို့အညိုပုတ်ရောင်ဒုံမို့အနက်ရောင်ဖြစ်ပါတယ်အညိုပုတ်ရောင်ဒုံမို့အနက်ရောင်ဖြစ်ပါတယ်နော်ဂျာရာပရိသားသမီးတွေအတွက်မနေ့ကအကျိုးပေးမဲ့အကြောင်းကိုပြောပါဆိုလို့ရှိရင်တော့အစိမ်းရောင်ဖြစ်ပါတယ်ဂျာရာပရိသားသမီးတွေအစိမ်းရောင်အကျိုးပေးပါတယ်အစိမ်းအရင်ပဲဖြစ်ဖြစ်အစိမ်းအနုပဲဖြစ်ပေါ့နော်တောက်ကြသားသမီးတွေမနေ့ကအကျိုးပေးမဲ့အကြောင်းကိုပြောပါဆိုလို့ရှိရင်ခဲရောင်ဖြစ်ပါတယ်ခဲရောင်ပါနော်ခဲရောင်ဆိုတာသိတယ်မလားဟိုဘယ်လိုပြောမလဲခဲရောင်ကျွန်တော်မပြောတတ်ဘူးဗျာခဲရောင်အဲ့ဒါနဲ့နီးစက်ဆုံးအကြောင်းကျွန်တော်မပြောတတ်လို့နော်ခဲရောင်ဖြစ်ပါတယ်နော်စနေသားသမီးတို့အကျိုးပေးတဲ့အကြောင်းကိုပြောပါဆိုလို့ရှိရင်မနေ့ကကျွန်တော်တို့အနီရောင်ဖြစ်ပါတယ်စနေသားသမီးတွေစနေသားသမီးတွေမနေ့ကအနီရောင်ဖြစ်ပါတယ်တည့်ရစိမ်းဟောပေးပြီးသွားပါပြီဒီနေ့ဒါဟောပေးပြီးသွားလို့ကြံနေတဲ့ဟာလေးကိုဆက်လက်ပြီးတော့ဟောနေတာပါယာဟုသားပါပါတယ်ခင်ဗျာယာဟုနဲ့ဗုဒ္ဓဟူးနဲ့အတူတူပါပဲခင်ဗျမော်မော်တောင်းလားဟာလားမော်မော်တောင်းရေယာဟုနဲ့ဗုဒ္ဓဟူးနဲ့အတူတူပါပဲယာဟုဆိုတာဗုဒ္ဓဟူးနေ့ညနေမှာမွေးတဲ့အတွက်ကြောင့်လို့ဗုဒ္ဓဟူးတဲ့ကိုထည့်လိုက်ဟုတ်ကဲ့ကျွန်တော်တို့မနေ့ကအကျိုးပေးမဲ့ကဏ္ဍလေးတွေပြောအောင်เนาะအကျိုးပေးတဲ့ကဏ္ဍတွေကနှလုံးထိပေးတာမဟုတ်ဘူးเนาะကဏ္ဍနှလုံးတော့ရွေးချယ်ပေးတာပေါ့เนาะထိုင်းကလူတွေထညက်ခဲအားနေနေဆိုလို့ရှိရင်ထိုင်းကလူတွေဟိုဟာလို့ဗာလဲတကြားပုံလိုက်เนาะတကြားပုံလိုက်ထညက်ခဲဝယ်ရတာမလွယ်ဘူးဆိုရင်ကိုယ်ရက်ပုံတကြားပုံလိုက်เนาะထိုင်းမှာတော့ကိုယ်ရက်ရှိပါတယ်ဆရာတော်ထိုင်းသွားတော့ကိုယ်ရက်ဝယ်စားသေးတယ်ရှိပါတယ်ဗမာဆိုင်တွေမှာရှိပါတယ်ထိုင်းမှာเนาะတနင်္ဂနွေသားသမီးတွေမနေ့ကအကျိုးပေးတဲ့ကဏ္ဍပြောမှဆိုရင်ကျွန်တော်တို့နံပါတ်9နံပါတ်9ဖြစ်ပါတယ်နံပါတ်9နံပါတ်9ဖြစ်ပါတယ်တနင်္လာသားသမီးတွေတော့ကတော့နံပါတ်9နံပါတ်3မြဖြစ်ပါတယ်9နဲ့3မြအကျိုးပေးပါတယ်အင်္ဂါသားသမီးတွေကတော့ကျွန်တော်တို့နံပါတ်4နံပါတ်6အကျိုးပေးပါတယ်ဘော်ဒူးသားသမီးတွေကတော့နံပါတ်5နံပါတ်8အကျိုးနံပါတ်5နံပါတ်8အကျိုးပေးပါတယ်ကျွန်တော်တို့ဂျာရာပရိသားသမီးတွေတော့ကတော့မနက်ဖြန်ကနံပါတ်3နံပါတ်1အကျိုးပေးပါတယ်နံပါတ်3နံပါတ်1အကျိုးပေးပါတယ်ဂျာရာပရိသားသမီးတွေကတော့မနက်ဖြန်ကနံပါတ်5နံပါတ်3မြအကျိုးပေးပါတယ်နံပါတ်5နံပါတ်3မြအကျိုးပေးပါတယ်ခင်ဗျာစနေပဲကြံတော့တယ်နော်ဟုတ်တယ်မလားခဏနံပါတ်9နဲ့3မြတောက်ကြထင်တယ်နော်နောက်ဆုံးစနေကြံတာနော်စနေသားသမီးတွေကတော့ကျွန်တော်နံပါတ်8နော်ပြီးပါရင်ကျွန်တော်နံပါတ်6အကျိုးပေးပါတယ်ခင်ဗျာကဲတနေ့တာဟောစမ်းဟောပြီးပါပြီဆိုတော့ဗာတိချင်တာလဲကျွန်တော်မေးကျွန်တော်ဖြေပေးမယ်တနေ့တာဟောစမ်းတော့ဟောပြီးပါပြီလေခ
နာပါလေအိမ်ရောင်းမှုအတွက်အလောက်ကင်အဆင်ပြေရှင်လို့တဲ့တနေ့ကနေ့အလောက်ကင်နဲ့ပတ်သက်ပြီးဟောတာပြပါတယ်မနေ့ကအိမ်ရောင်းချင်လို့လေအဘမင်းတွေကပြောထားတယ်အိမ်ရောင်းချင်တာပဲဖြစ်ခြံရောင်းချင်တာပဲဖြစ်ကျွန်တော်တို့လေးမြလက်မှတ်အဟောင်းလေကျွန်တော်လေးမြလက်မှတ်အဟောင်းတွေရှိတယ်အဲ့ဒီမှာအိမ်အများဆုံးရောင်းအောင်ပါစီဆိုရေးပြီးတော့ကိုယ့်ရဲ့အိမ်တစ်စက်မိတ်မှာချိတ်ထားလိုက်နော်ကိုယ့်ရဲ့အိမ်တစ်စက်မိတ်မှာချိတ်ထားလိုက်လေးမြလက်မှတ်ဟောင်းတွေရှာလိုက်လေးမြလက်မှတ်ဟောင်းပေါ်မှာအိမ်အများဆုံးရောင်းအောင်ပါစီခြံဆိုလဲခြံအများဆုံးရောင်းအောင်ပါစီဆိုပြီးတော့ကျွန်တော်တို့ရေးပြီးတော့ကိုယ့်ရဲ့အိမ်တစ်စက်မိတ်မှာတွဲလောင်းလေးချပြီးခြိထားလိုက်အိမ်ရောင်းချင်တဲ့လူတွေခြံရောင်းချင်တဲ့အလွယ်ကူဆုံးရတရားပြောတာနော်အိမ်ရောင်းခြံရောင်းနော်အဲ့ဒီမျိုးလေးမြလက်မှတ်ပေါ်မှာရောင်းချင်တဲ့ဟာကိုရေးနော်အများဆုံးရောင်းချင်တယ်ပြီးတော့တွဲလောင်းလေးကိုအိမ်တစ်စက်မိတ်မှာချိတ်ထားလိုက်ခြံဆိုရင်လည်းခြံမှာချိတ်ထားလိုက်အဲ့ဒါတော့အလွယ်ကူဆုံးပဲအဘမင်းတွေကရတရားဖြစ်တယ်ကျွန်တော်ရတရားမဟုတ်ဘူးနော်ကျွန်တော်ရတရားမဟုတ်ဘူးအဘမင်းတွေကပေးတဲ့ရတရားဖြစ်တယ်အဲ့ဒါလေးလုပ်ပေးပါအိမ်အောင်ရေးကြတော့မေးတာကြတော့နည်းနည်းလေးရှည်မှရမယ်လေအပေါ်မြကုန်းလှုပ်တာဘာဖြစ်တတ်တယ်လဲဆိုအပေါ်မြကုန်းလက်မေလင်းလက်မေလားအပေါ်မြကုန်းလှုပ်တာကတော့တခါလေကြာရင်သွေးသားကြောက်လဲလှုပ်တာလဲပါပါတယ်သွေးသားကြောက်လှုပ်တာလဲပါပါတယ်အနေနဲ့များတော့အပေါ်မြကုန်းလှုပ်ရင်စကားများတတ်တာပေါ့ကျွဲပြောက်လို့ရှာတွေ့နိုင်မလားအဲ့ဒါဒုက္ခပဲမေးတဲ့လူတွေအယမ်းများနေပြီကျွန်တော်မသိလို့ပါတဲ့ထိုင်းမှာမကြီးပန်းပဲအောက်မှရတာမသိတော့โอเคကျွန်တော်ပြီးရင်ရေတရားတက်ပြန်လာခဲ့မယ်နော်ဒီ live လွှင့်မှုလေးကိုဒီမှာပဲရန်နာခွင့်ပေးပါနော်အားလုံးဒီနေရာလေးစင်နှုတ်ကုန်းဆက်တော့ပါတယ်အကုန်လုံးပဲကျွန်တော်တို့ကိုယ်စိတ်နှပြကျမ်းမှာချမ်းသာပြီးတော့လောကဘဝခီးပန်းတိုင်ကိုရှောက်လန်းနိုင်ကြပါစေဒီနေရာနေစင်နှုတ်ကုန်းဆက်တော့ပါတယ်အားလုံးပဲ go lab ပါနော်